Las Vegas ဆိုတာတချိန်ကအမေရိကန်လူမျိုးတွေအတွက်အိမ်မက်ဆန်တဲ့အပန်းဖြေစခန်းတစ်ခုဖြစ်ခဲ့ဖို့ပါတယ်။ဒါပေမဲ့အခုချိန်မှာတော့အဲ့ဒီမြို့ဟာခေတ်သစ်လူအဖွဲ့အစည်းရဲ့စိုးကွက်တွေအားလုံးစုဝေးရနေရတစ်ခုဖြစ်သွားပါပြီ။မြို့ရဲ့အလားအပတွေကပျောက်ဆုံးသွားပြီးအရာအားလုံးကဈေးနှုန်းကြီးမြင့်မှုတွေနဲ့သာပြည့်နှံနေတာကိုတွေ့ရပါလိမ့်မယ်။ဘယ်လိုကြောင့်ဒီမြို့ကလူတိုင်းကိုကြိုဆိုတဲ့နေရာကနေလူနည်းစုအတွက်ပဲရည်ရွယ်တဲ့နေရာဖြစ်သွားတာလဲဆိုတာစဉ်းစားစရာပါပဲ။1990ပြည့်လွန်နှစ်တွေမှာ Las Vegas ဟာတဲကန်တာရတဲ့ကအပြစ်သားတွေရဲ့နှိပ်ပါပုံလို့လူသိများခဲ့ပါတယ်။အဲ့ဒီတုန်းကအီတလီမာဖီးယားတွေကဒီမြို့ကိုနောက်ွယ်ကနေထိန်းချုပ်ထားခဲ့ကြတာပါ။သူတို့ဟာဧည့်သည်တွေကိုဖော်ဖော်ရွေဆက်ဆံခဲ့ပြီးကာစီနိုမှာလူတွေရဲ့နာမည်နဲ့သူတို့နှစ်သက်တဲ့တောက်စီယာတွေကိုတောင်မှတ်မိနေတတ်ကြပါတယ်။ဒါပေမဲ့မာဖီးယားတွေထွက်သွားပြီးနောက်ပိုင်းမှာတော့ဒီနေရာဟာစီးပွားရေးသမားတွေရဲ့ကစားကွင်းဖြစ်လာခဲ့ပါတယ်။စီးပွားရေးလုပ်ငန်းရှင် Steve Wynn က Las Vegas ကိုပုံစံအသစ်ပြောင်းလဲခဲ့ပါတယ်။သူကတာမန်ကာစီနိုတွေအစားမီဂါရီဆော့တွေကိုတည်ဆောက်ပြီးလူလက်တန်းစားတွေအတွက်ဆွဲဆောင်မှုရှိတဲ့နေရာတစ်ခုထည့်အောင်ဖန်တီးခဲ့ပါတယ်။ Mirage နဲ့ Excalibur လိုမျိုးရဲထိုက်ပုံစံဟိုတယ်တွေဟာမိသားစုလိုက်အပန်းဖြေနိုင်တဲ့နေရာတွေဖြစ်လာပါတယ်။အဲ့ဒီကာလမှာ Las Vegas ဟာဒူဘိုင်းမြို့လိုပဲခမ်းနားထည်ဝမှုတွေနဲ့ပြည့်နှက်ခဲ့ပါတယ်။1900လောနှစ်တွေတုန်းကမိသားစုတစုဟာငွေအများကြီးမကုန်ပဲ Las Vegas မှာပျော်ပျော်ပါးပါးနေနိုင်ခဲ့ကြပါတယ်။ဟိုတယ်ခိုင်းကာတွေကတတ်ထားပြီးအစားအသောက်တွေကိုလည်းဈေးပေါ်ပေါ်နဲ့စားနိုင်ခဲ့ကြပါတယ်။လမ်းလျှောက်ရင်းနဲ့ပဲအခမ်းမဲ့ဖျော်ဖွေပွဲတွေကိုကြီးစုနိုင်ခဲ့ပြီးငွေမနိုင်တဲ့သူတွေတောင်တန်ဖိုးရှိတဲ့အတွေ့အကြုံတွေရရှိခဲ့ကြပါတယ်။ဒါဟာလုပ်ငန်းရှင်တွေကြားမှာပြိုင်ဆိုင်မှုပြင်းထန်ခဲ့လို့ရရှိခဲ့တဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်။2000ပြည့်နဲ့နောက်ပိုင်းမှာတော့အခြေအနေတွေကပြောင်းလဲလာပါတယ်။ကုမ္ပဏီကြီးတွေကတစ်ခုပြီးတစ်ခုပူးပေါင်းလိုက်ကြပြီးနောက်ဆုံးမှာတော့ Las Vegas ရဲ့ဟိုတယ်အများစုကိုကုမ္ပဏီကြီးနှစ်ခုတည်းကပဲပိုင်ဆိုင်ပါတော့တယ်။ MGM Resorts နဲ့ Caesars Entertainment တို့ကမြို့တစ်ခုလုံးကိုလက်ဝါးကြီးအုပ်လိုက်တဲ့အခါမှာတော့ပြိုင်ဆိုင်မှုတွေပျောက်ကွယ်သွားပါတယ်။အဲ့ဒီအခါမှာတော့စားသုံးသူတွေထံကနေငွေကိုနှီးမျိုးစုံနဲ့ညှစ်ထုတ်ဖို့ပဲကြိုးစားကြပါတော့တယ်။အခုခေတ် Las Vegas မှာဟိုတယ်အခန်းခါကိုဈေးတက်တာတလို့နဲ့ကြော်ညာတတ်ကြပါတယ်။ဒါပေမဲ့တကယ်ပေးရတဲ့အခါမှာတော့ resort ဈေးဆိုတာတွေကအခန်းခါထက်တောင်ပူများနေတတ်ပါတယ်။ကားပါကင်ခါကတရက်ကို$30ပေးရပြီးရေထန့်တပုံးလင်းကို$14အထိပေးရတာမျိုးတွေရှိလာပါတယ်။လူလက်တန်းစားတွေအတွက်တော့ဒီမျိုးဟာတဖြည်းဖြည်းနဲ့နေရာခတ်တဲ့နေရာတစ်ခုဖြစ်လာနေပါတယ်။ဟိုတယ်တွေမှာအရင်လိုဖော်ရွေတဲ့ဝန်ထမ်းတွေအစားစက်တွေနဲ့ပဲချက်ရင်ဝင်ရပါတော့တယ်။လူတွေရဲ့တွာလာလှုံ့ဆော်မှုတွေကို application တွေကနေတဆင့်စောင့်ကြည့်နေပြီးကြော်ညာတွေနဲ့လွှဲစားနေတတ်ကြပါတယ်။လူတွေမှာရွေးချယ်စရာအများကြီးရှိတဲ့အောင်ထင်ရပေမယ့်တကယ်တမ်းတော့အဲ့ဒီလုပ်ငန်းအားလုံးကကုမ္ပဏီတစ်ခုတည်းစီကိုပဲငွေတွေရောက်သွားတာပါ။ဤပညာကအဆင်ပြေအောင်လှုပ်ပေးတဲ့အောင်နဲ့လူသားချင်းထိတွေ့မှုတွေကိုဖျက်ဆီးပစ်လိုက်ပါတယ်။ Las Vegas မှာအခုနောက်ဆုံးတည်ဆောက်လိုက်တဲ့ Sphere ဆိုတဲ့စလုံးကြီးဟာ$2.4 ဘီလီယံလောက်ကုန်ကျခဲ့ပါတယ်။ဒါဟာအလွန်ခမ်းနားတဲ့အနုပညာလက်ရာတစ်ခုဖြစ်ပေမဲ့ဘဏ္ဍာရေးရောအရှုံးပေါ်နေပါတယ်။သူ့ရဲ့လင်းထင်းနေတဲ့မီးလုံးတွေကပတ်ဝန်းကျင်ကလူတွေကိုအနောက်အရှက်ဖြစ်စေသလိုရမ်းမတော်စားမှုတွေတောင်ဖြစ်စေနိုင်တယ်လို့ယူဆကြပါတယ်။ဒါဟာအနှစ်သာရမရှိတဲ့ဇိမ်ခန်း project ရဲ့ပြရုပ်တကူပါပဲ။မြို့ရဲ့အပြင်ဘက်မှာလည်းဇိမ်ခန်းအိမ်ယာတွေဆိုပြီး$2 သန်းတန်အိမ်တွေကိုအမြောက်အများတည်ဆောက်နေပါတယ်။ဒါပေမဲ့အဲ့ဒီအိမ်တွေကပုံစံတူတွေဖြစ်ပြီးတအိမ်နဲ့တအိမ်လည်းအရန်ကတ်နေတာကိုတွေ့ရပါလိမ့်မယ်။အိမ်ကြီးရဲ့အည်သွေးရလည်းညံ့ဖျင်းလာပြီးဝယ်ယူတဲ့သူတွေအတွက်တော့အိမ်မက်ဆိုးတွေဖြစ်လာနေပါတယ်။မြို့ကအရန်ကြက်ညက်လာပြီးလူနေမှုဘဝတွေကလည်းစနစ်တကျမရှိတော့ပါဘူး။ Las Vegas ရဲ့အခုဖြစ်ရပ်တွေဟာတခြားမြို့ကြီးတွေမှာလည်းဖြစ်လာနိုင်တဲ့ပုံစံတစ်ခုဖြစ်နေပါတယ်။ကုမ္ပဏီကြီးတွေကလူတွေကိုဝန်ဆောင်မှုညံဖျင်းအောင်ပေးပြီးငွေပိုတောင်းနေတာကိုလူတွေကလက်ခံနေသူရဲ့သူတို့ကတော့ပြောင်းလဲမှာမဟုတ်ပါဘူး။ဒီစနစ်ကိုပြောင်းလဲခြင်းတဲ့ဆိုရင်တော့သူတို့ကိုငွေပေးနေတာတွေကိုရပ်တန့်ဖို့ပဲရှိပါတယ်။ဒါဟာမိတ်ဆွေတို့တတိထားရမယ့်အနာဂတ်ရဲ့ပုံရိပ်တစ်ခုဖြစ်နိုင်ပါတယ်